တရုတ်ကတော့ဗျာเนาะဟိုကျွန်တော်မြန်မာပြည်ဥဝင်အောင်လိုင်းကိုယ်တိုင်ကလည်းတရုတ်ကိုကြောက်တာကတုံနေအောင်ကြောက်ရတာဟုတ်ဗျာဒီเนาะတုံနေအောင်ကြောက်အခုမြန်မာတပြည်လုံးနေမှာပေါ့အကုန်လုံးကြောက်ရတာပါဒီချင်းညာချင်းရောက်ကြည့်တဲ့အဖြစ်စစ်တပ်ကလည်း drone ပညာမှာမရှိဘူးလို့တော့ပြောလို့မရဘူးเนาะရှိပြီပြန်ပြီးတော့လည်းအသုံးပြုနေပြီအသုံးပြုနေတဲ့အတွက်ကြောင့်မလို့အထိုက်လျောက်လည်းကျွန်တော်တို့အောင်မြင်တယ်အောင်မြင်သည့်တိုင်အောင်တော်မှပဲကျွန်တော်တို့တစခန်းနေစွန့်ခွာနေရတာကတော့တို့ဘလုံးမရက်တန်းလို့မရသေးဘူးဗျာနော်ဥမာပြဒီနေ့ကချင်ပြည်နယ်ကနော်စိန်လုံစခန်းပေါ့စိန်လုံလူဟာကြာသွားတာဆိုလို့ရှိရင်တတော်ကြီးကိုရုပ်ဆိုးကြီးတန်းလုံးပါလားအဲ့တော့ဒီစခန်းနေဘာကြောက်ကြလဲဘာကြောက်ကြလဲဆိုလို့ရှိရင်အတိတ်အကြီးလေးဗျာနော်ကျွန်တော်တို့ဒီ drone ပညာမှာ drone နဲ့လေရင်ပြစ်ကူလေရင်ပြစ်ကူတွေဟာကျွန်တော်တို့ထင်သလောက်မထိရောက်တော့ဘူးဆိုတော့ကိုဒီစစ်တပ်ကြီးကတွေတိဖို့လိုတယ်အဲ့တော့ကျွန်တော်တို့မှရှိတဲ့စစ်အင်အားပေါ့စစ်တီအင်အားဘယ်လောက်ပဲကောင်းကောင်းအခုနည်းပညာမှာမရှင်းနိုင်သေးကြတော့ကျွန်တော်အားလုံးကတရုတ်ကိုဘာကြောင့်မို့အဲ့လိုဒီမနေဆိုတော့မဖြစ်မနေမို့မနေရတဲ့အတိုင်းသားမျိုးတွေရှိတယ်နော်အဲ့တော့တရုတ်ရဲ့မြန်မာနိုင်ငံရေးခင်းချင်းမှာပါဝင်လာမှုဒီလိုမျိုးတွေဆောင်ရွက်နေမှုတွေတရုတ်ကဥမာပြည့်အပြည့်ရက်ဆိုရက်တယ်တိုက်ဆိုတိုက်ရတဲ့ပုံစံမျိုးတွေရှိတယ်အဲ့ဒါကဘသူရဲ့အပြစ်မှမဟုတ်ပါဘူးကျွန်တော်တို့တက်မတော်ရဲ့ညံဖျင်းမှုပါကိုတက်မတော်ကပုံမှန်လေးလေးပြောရင်တရုတ်ကနော်တရုတ်ကကျွန်တော်တို့မြမတက်မတော်ဘက်ကမြမတက်မတော်ဘက်ကနေမို့မြမတက်မတော်လုံးဝမကြအောင်နိုင်ငံရေးစစ်ရေးအကုန်လုံးဘက်ကနေပြီးအဖက်ဘက်ကနေပံ့ပိုးပေးနေတရုတ်အဲ့လိုပံ့ပိုးမှုတွေကောင်းတယ်ဒါပေမဲ့အလုံးမလုံးတက်တာကဥမင်းအောင်လိုက်တရုတ်ကသူပွင့်နေပြောမင်းအဲ့ဒီအကောင်တွေသာမင်းနိုင်အောင်တိုက်လိုက်မင်းငါတို့ဟိုနိုင်ငံကမှလည်းကာကွယ်ပေးမယ်အကုန်လုံးကာကွယ်သူကိုယ်ကနိုင်အောင်မတိုက်တတ်တာနော်သူကိုယ်တိုင်ကနိုင်အောင်မတိုက်တတ်တဲ့အတွက်ကြောင့်မို့တရုတ်ကမဖြစ်မနေဟိုဘက်ကိုလည်းပါရဒီဘက်ကိုလည်းပါရဖြစ်သွားမှန်တကယ်တရုတ်ကကျွန်တော်တို့တက်မလို့ဘက်ကအခုတက်မလို့ဘက်ကအခုကာကွယ်ပေးနေကာစီကာစီတော့သူပဲဒါမဲ့ကို့စစ်ကောင်းဆောင်ကစစ်ကိုနိုင်အောင်မတိုက်တတ်တဲ့ခါကျတော့တရုတ်ကမဖြစ်မနေတပုံနဲ့စကားပြောကိုပြောရပါတယ်အိန္ဒိယပို့ဆိုးတော့ဗျာကျွန်တော်မြန်မာတက်မတော်ဘက်ကနော်တက်မတော်ကနိုင်အောင်တိုက်ကြည့်လိုက်သူတို့ဖြစ်နိုင်သူတို့ခြံစည်းရောပိတ်ပြီးမယ်အဲ့မဲ့ကိုစစ်တက်ကနိုင်အောင်မတိုက်တဲ့အခါကျတော့အိန္ဒိယခင်ဗျာမှာဟိုအေအေကိုလည်းစကားပြောရဗျာနော်တိုက်ရိုက်ကြည့်တော့မပြောမယ်လဲကိုစလေရနေစင်စကားပြောနေရဗျာအဲ့တော့အဓိကကကိုစစ်ကောင်းဆောင်ကဘာလို့ဘာမှမလုပ်တတ်ပဲနဲ့ဘာလို့ဘာမှလည်းမကာကွယ်နိုင်မယ်နဲ့နော်အဲ့လိုမျိုးအရေးချင်းမရှိတဲ့အခါကျတော့ဟိုကိုယ့်ဘက်ကပါနေတဲ့နိုင်ငံကြီးတွေတောင်မှပဲကြားနေဖြစ်သွားတယ်အမှန်တကယ်ကတေချာတယ်စပြီးအာနာထိန်ကလေးကတရုတ်ကနာဆာကဘက်ကအိန္ဒိယနာဆာကဘက်ကအကုန်လုံးကနာဆာကဘက်ကသူကစစ်ကိုတော့နိုင်အောင်တိုက်ပြလိုက်ဟိုဘက်ကသူ့ဘက်ကနေပုံလောင်းမှာအခုကအားလုံးသူ့ဘက်ကနေဒီနိုင်မဲ့မြင်းကြီးပုံလောင်းမလားလို့အခုကလောင်းကြီးကမျှပါပြီအဘဘူးကြောင့်မဟုတ်ဘူးကိုယ့်ရဲ့စစ်ကောင်းဆောင်ကြီးစစ်ကိုလည်းနိုင်အောင်မတိုက်တဲ့เนาะဘာအရေးချင်းမှမရှိတဲ့အတွက်ကြောင့်မလို့ဒါလင်းကျော်တို့နိုင်ငံကြီးတွေကလောင်းကြီးကိုမျှထည့်နေရပါပဲเนาะအားလုံးကထင်တာကျွန်တော်ထင်တာပဲစစ်တပ်ကိုဘယ်သူမှထိလို့မရဘူးဒါပေမဲ့ခတ်တာကစစ်တပ်ကိုဥကင်ပဲ့ကင်သွားတဲ့ပုံကကဘာအရေးချင်းမှမရှိတဲ့ခါကြတော့လုံးဝမဖြစ်နိုင်တဲ့အရာတွေပါဖြစ်ကုန်မှာเนาะလုံးဝမဖြစ်နိုင်တဲ့အရာတွေပါဖြစ်ကုန်တယ်လို့ပြောချင်ပါတယ်เนาะကချင်ပြည်နယ်ဗန်မော်ကြနိုင်သလားဆိုတော့ဖြိုးစောပြောတဲ့စကားကိုကျွန်တော်နေနဲ့ပြောပြပါဦးเนาะကချင်ပြည်နယ်ဗန်မော်ကြမလားအခုဆိုလို့ရှိရင်စိန်လုံးကိုရသွားပြီဆိုတော့အဲ့ဟာဘယ်လိုခေါ်မလဲဆိုတော့ဗန်မော်လမ်းကြောင်းပေါ်မှာဗန်မော်ရဲ့အထွက်တွေအကုန်လုံးတတော်ကြီးကိုเนาะပြောခတ်မယ်ဆိုတော့တတော်ကြီးကိုကျဉ်ကျဉ်တန်းတန်းရင်ဆိုင်ရမှာပါကြနိုင်သလားမကြနိုင်သလားဆိုဗန်မော်မြို့ပြတ်ပါလိမ့်မယ်เนาะဗန်မော်မြို့ပြတ်လိမ့်မယ်မြို့ပြတ်မယ်ဆိုတော့တက်လဲရင်ဆိုင်ရနိုင်တယ်เนาะဘာကြောင့်လဲဆိုတော့တက်ကစုပ်မယ်ဟိဆိုရင်တော့မှပဲစုပ်လန်းနေအကုန်လုံးကတပုံကစီးရတဲ့အတိုင်းအတာမျိုးတွေရှိတယ်အဲ့တော့တော့စုပ်မယ်ဆိုတော့တော်တော်ပြီးစုပ်ရမယ်စီစဉ်နေရှိတယ်เนาะလေချောင်းနဲ့ပြန်စုပ်ရင်စုပ်မစုပ်ရင်အဲ့မှာရှိနေဗန်ပေါ်မှာရှိနေတဲ့တက်မိသားစုဝင်တွေကိုအခုမြေပြင်နောက်တန်းကိုပြန်စုပ်ဖို့နောက်တန်းကိုပြန်ပြီးတော့ပေါ့ဗျာเนาะဟိုထိုင်တက်တွေမှာပြန်ပြီးတော့နေရပြန်တည်ဖို့အတွက်ကိုနာဆာကအကြီးအကဲအနေနဲ့ဆောင်ရွက်ပေးစီတင်ပါတယ်နော်သူတို့တွေကိုပြန်လို့ရအောင်လုပ်ပေးပါနော်အခုအရှင်းတန်းမှာစက်တိုက်မဲ့သူပဲထားခဲ့ပါအခုရခိုင်ပြည်မှာလက်နက်ချသွားတဲ့ပုံစံဆိုရှင်နောက်ကဒီ
မိခိုးတွေပါပါသွားတော့စိတ်မကောင်းဘူးဗျာနော်အဲ့တော့ဘံမောကြနိုင်လားမကြနိုင်သလားဆိုရတဲ့စာရင်ဘံမောအဲ့ဒါကဒီနတ်ဆက်ကအကြီးကြီးပေါ်မှာမူတည်ဒီပုံစံတိုင်းသွားမယ်ဆိုရင်တော့ကျွန်တော် theory ကိုရသွားပါပြီကြနိုင်ပါလေနော်ဘာလို့စစ်ကူလဲဝင်မို့ပါမလွယ်ဘူးစစ်ကူကလည်းကျွန်တော်တို့လေးချောင်းကဝင်မယ်နော်လေးချောင်းကဝင်တဲ့အထာအကန့်အသတ်တော့ရှိတယ်ဗျမြေပြင်တက်တက်စာတော့အကန့်အသတ်ရှိတယ်တစ်ဖက်ကဘလောက်နဲ့လုံးမဲ့ဆိုတာရှိသေးတယ်နောက်တစ်ခုကခုခံမှုမှလည်းဘာနဲ့ဘလုံနီးနဲ့ခုခံမလဲဆိုတာရှိသေးတယ်ဒါမျိုးဒုံရင်ထူမချာနာခုခံနေထူမချာနာပုံစံပဲသွားမယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျနော်ကောင်းဆောင်ကောင်းလို့နေပြီတိတ်မှန်ပါလေနဲ့စိတ်ဥပူပါနဲ့ဗံမောချအေးတူလားအေးတူဗံမောကြမကြတော့အေးပေါ့လေဘာကြောင့်လဲဆိုတော့တိုက်ရင်ကြမယ်ဆိုတော့ဥမာဖြစ်ပြအခုပြီးခဲ့တဲ့လေးလတည်းမှာဘယ်စခန်းကိုပဲတိုက်ကြမယ်ဆိုတော့အဲဘယ်ခေါမလဲဆိုလို့ရှိရင်အဖြေကဟို85ရာခိုင်နှုန်းတေချာနေတော့ဟိုတေချာတဲ့ခါကျတော့ဟုတ်တယ်လေ85ရာခိုင်နှုန်းမှန်ခဲ့တာဟုတ်အဲ့တော့ဘာမောကြမလားမကြမလားဆိုတော့ရာခိုင်နှုန်းအဖြစ်ပဲပြောပါမယ်ဒီပုံစံတိုင်းသွားမယ်ဟိဆိုရင်တော့ကျွန်တော်တို့အဲ65ရာခိုင်နှုန်းဒီလောက်ကကြနိုင်တယ်ပေါ့35ရာခိုင်နှုန်းကတော့ကျွန်တော်တို့ဘာမောဆိုတော့ဘလိုပဲဖြစ်ဖြစ်လေရင်ကွေးနဲ့ရှိရဆိုတော့လေလေချောင်းပြစ်ကူပေးနိုင်တယ်ဟုတ်လားအဲ့တော့အများကြီးခံတာပဲလို့တော့ထင်ပါတယ်ဗျာနော်အဲ့တော့ဒီကိုယ့်ရဲ့ကာကွယ်မှုတွေတက်မလို့သားမြေပြင်တက်မလို့သားကြီးလုံးဝစိတ်ထဲမကြပါနဲ့ပါလဲဆိုရှင်ဗံမော်ကစစ်ကူကြီးအများကြီးပေးလို့ရပါတဘုံကဘလောက်ကြီးပဲဖြတ်တာလေရင်ခွေးကြီးရလဲရှိတယ်ဗျာနော်အဲ့တော့ခံချနိုင်ပါပါဗံမော်ကြဖို့ဆိုတော့တော်တော်ကြီးကိုခက်ခဲမှာပါ KI အကြောင်းမို့လို့ဗံမော်မကြခြင်းဘာလို့အောင်လဲဗံမော်မကြခြင်းတဘုံကိုအားမွေးခွင့်မပေးနဲ့အားမွေးခွင့်မပေးဘူးဆိုဘာလို့အောင်လဲတဘုံစခန်းတွေကိုကောင်းမလဲနေမနေနေရသူအားပြန်ရအားပြန်ရလာလာပြီးတိုက်တယ်ဗျထမင်းဝိုင်းတထမင်းဝိုင်းပြန်လာမှာပဲနော်အချုပ်ချာအာနာဆိုတာပါလေကျွန်တော်တို့ထပ်ပြီးပြောပါမယ်ဒီနေ့တော့ကျွန်တော်အနေနဲ့ဒီ like လေးဒီမှာပဲရက်ပြကြုံကျွန်တော် AC ကြကျွန်တော်ဆက်ပြီးစကားပြောပါမယ်နော်နေပြီးတော့ကြမယ်ဆိုတာဖြစ်နိုင်လားတဲ့နေပြီးတော့ကြမယ်ဆိုတာလုံးဝမဖြစ်နိုင်ပါဘာကြောင့်နေပြီးတော့ကခင်ဗျားတို့ပြည်တွင်းတက်လောက်အတွက်ကိုပေါ်ဆောင်ထားတာမဟုတ်နေပြီးတော့ဒီနိုင်ငံတကာနော်ဦးတန်းရွှေကနိုင်ငံတကာထိုးစစ်ထိကိုရင်ဆိုင်ဖို့အာဒူဝေဘာတွေထိကိုတွတ်ပြီးတော့တိဆောက်ထားတဲ့အတွက်ကြောင့်မလို့နေပြည်တော်ဒီပြန်လန်းမရှိတဲ့ဘဲတက်ပဲလာလာပြန်လန်းမရှိတဲ့တင်းကျိုင်းဖြစ်သွားနိုင်ပါလားအာနေပြည်တော်ဘလို့မှမကြဘူးဆိုတော့ခင်ဗျားတို့ကျွန်တော်ပြောပြခြင်းနဲ့နော်ဟုတ်ပြီရှမ်းမြောက်ကဒီတိုင်းပဲသွားပါပါစိတ်ချပါနော်ဟုတ်ပါတယ်ရှမ်းမြောက်ကဒီတိုင်းပဲသွားပါပါဟုတ်ပါတယ်ကျွန်တော်တို့ရှမ်းမြောက်ကတိချသွားပါပြီတစ်ဖက်ကနေပြည်အာမခံချက်ရသွားပါပြီနော်အဲ့တော့ခင်ဗျားတို့ဘလောက်ကြီးပဲပြောနေဟိုတအားနဲ့နည်းနည်းလေးစီရေးအချိန်ရှိနိုင်မြင်မဲ့ MNDA ကိုတော့လုံးဝကျွန်တော်တို့ပြေးလိုက်ရပါပြီအဲ့လောက်ပဲကျွန်တော်ပြောပြရစီနော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်လိုက်ကလေးရပ်ပါအောင်မကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်